¿Qué es lo que paro, eh? Dejate a la vestida de la vida. Ojo. Estamos en la vestida de la vida. Mira, se lo voy a decir, se lo voy a A new bobo, move over.
ဥပုံဘောလူဝိကထနေဒါအာကြကိုင်းတိမဝိဂျိုဝကြခင်းနိုင်တာကြတာဒါကြောင့်ဒါဘာလို့နေရာဒါကတော့ကြည့်လားအာကြကိုင်းစင်ညာပေါ့မဟုတ်ဘူးလေဘာလို့နေရာတို့အာကြကိုင်းစင်လားဗျာအာကြကိုင်းစင်တာအနုဘောဘောမှုဘောဝတ်ကြည်ဥပုံဘောလူဝိကထနေဥပုံဘောလူဝိကထနေလဘောလဘတတိဝတ်ကြည်စကားပြောဆိုခြင်းသာဖြစ်ဝိဝိရှိရှိမူဝိလာပေဝိလာပါတော့မြည်တမ်းတာငိုကြွေးတာမြည်တမ်းငိုကြွေးခြင်းသာဖြစ်မြည်တမ်းငိုကြွေးခြင်းသာဖြစ်ပအနတ္တကေပပရှိရှိမူတဲ့အနတ္တကေအနတ္တကတော့ကျိုးမရှိကြလားယေ။မှန်ပါဗျာ။အနတ်မရှိကျိုးမရှိပြောတာမကြလားယေ။မှန်ပါဗျာ။အနတ်မရှိတော့စကားကိုဗယံပဒာပြောဆိုခြင်းသာဖြစ်။အနတ်မရှိတော့စကားကိုဗယံပဒာပြောဆိုခြင်းသာဖြစ်အနတ္တက။အာအာရှိရှိဘူးအာမန္တေခေါ်ရာခေါ်ခြင်းသာဖြစ်ဒါတန်ရှိရှိမူတန်လာပေတန်လာမလည်းအချင်းချင်းပြောဆိုတာကြလာရဲ့နော်အချင်းချင်းပြောဆိုချင်တာဖြစ်အချင်းချင်းပြောဆိုတာပါပဲတန်လာမအဘောလူအဘရှိရှိမူတာတဲ့အဘရှိရှိရင်ကြလာရဲ့အညထာဝစေတဲ့အညထာဝစေအမဆိုတာပါပဲအညထာတပါးသောချက်အမဆိုချင်တာဖြစ်အညထာဝစေအမဆိုချင်တာဖြစ်အမပြောတာနော်အမှုဘောဘောအမှုရှိရှိဘူးဘုရားဝတ်ကြီးတဲ့အဖန်တလဲလဲဆိုချင်တာဖြစ်အဖန်တလဲလဲပြောသွင်းတာဖြစ်ဥပုံဘောဥရှိရှိဘူးကတဲ့ဝိကတ်ထနေဝိကရဏဆိုတာကပါလဝါကြွား၍ပြောဆိုချင်တာဖြစ်လို့မှတ်တယ်နော်ဆရာပါဗျာလေတော့ဒါတို့အတူမျိုးကြည့်ပေါ့ကဲအခုပါတော့ဟေ့ပြောဆိုလက်ပနာပါပဲကြားလိုက်ပါပါဘုရားအဲ့တော့ကဲဘူရီစုတွေပါရလာပြီပါပါဘုရားမမတော့ဘာကိုင်းလဲဘူဝါရီလားဘူဝါရီကိုင်းပါပဲကြားလိုက်ပါဘုရားဒါပါပဲလက်ပတိတိလက်ပကောလက်ပတာလူပစီပဲနော်ဘုရားအေးဒါကြောင့်လက်ပကောသောတာဝန်ဒီတပါဂိဏ္ဏဘုဟုလက်ပနာယသမနာကတော့လို့သမနာကတတရာနေဝိပါသောကြောင့်လက်ပတိတိလက်ပကောလို့ကတုတဝဒနာတပြုပါလေကြားပါလေလို့ပြောတာနော်လပနာယတမနာကတုသောသံဝနာပတ်ဖြင့်လပကောသောသံဝတိတပါဟုကလပတယူပစီလို့ဖော်ရလားလပတနုပစီလို့ဖော်ဟုတ်လားမှန်ပါဗျာဟုတ်ပြီယင်းဘုကိုလပတိတိလပကောကတုသာနာဝဇနတာပြုနုပစီကတနနာတိသိသိရှင်းလိုက်မှန်ပါဗျာသိသိလို့သောအာဝတိတိရှင်းမလားယေလာဘအတန်ဋိဌိတာယဖြင့်နော်လပနာယယပြောဆိုသည်ကြားလိုက်ပါဗျာလက်နံမိတော့ပြောဆိုခြင်းအတိဟုသိစေသည်အိဗေပေါ်ဘွာကြားလိုက်ပါဗျာရှင်းမတော်မလားယေဗျာဟုတ်တယ်ပြီပြီနော်ဗျာဗျာရလပတနုပစီပြီသွားပြီနော်ဗျာဗျာကောဒနောတိကုသနာလက္ခဏေနကောဒေနသမနာကတော်ကောရဏောတိကောဇနာလက္ခဏေနကောဒေနသမနာကတောကောဒနောတိကောဇနာလက္ခဏေနကောဒေနသမနာကတောအန္ထသောတိတုံညာကုံအန္ထသောတိတုံညာကုံလို့မှာကောတနောတိကောရနောဝတိကကိုသနာလက္ခဏေနအမျက်ထွက်ခြင်းလက္ခဏာရှိသောကောဒေနကောဒနေသမနာကတော့အပြည့်စုံဤရောက်ရနော်မှန်ပါဗျာဒါသာတော့ဒါပုံပေါ်တော့ဒါပုံပေါ်ရရလာရင်တိကြတဲ့ဒါဘာမှရောက်တော့ကြည်ကြမလို့ပါဘူးတိကြပေါ့ပုံနေဥစ္စာကဲလို့တော့ကောတနောဆိုတဲ့သံဝနေတ္တဘာကိဏ္ဏဘုကိုကောဒနေနသမနာကတော်လို့ဖွင့်ပြတာကြားလားမှန်ပါဗျာအေးသမနာကတ္တရာနဲ့ဖွင့်တယ်ဒါကြောင့်အဲ့ဒီကောရနောကိုကတုတ္တကြားမှာသူကနော်မှန်ပါဗျာဘက်ကလာဟိမှန်ပါဗျာပါပါပဲနော်အဲ့တော့သမနာကတော်နဲ့ဖွင့်တာတော့
ဟုတ်တာဗောနော်ဒါပေမဲ့အဲ့ဒီကိုရနောကိုဘဒ္ဒပစ္စည်းတိမရမှာဗောနော်မှန်ပါဗျာမရဘဲနဲ့ပဲရမှာနော်မှန်ပါဗျာကဲလို့ဒါကုရဒံဒါတို့ဒါကောပနာဒာဘုရားကောပေလေဓမ္မဗျာပစ္စည်းရိုးရည်စီရပြီနော်ဓမ္မအဲ့တော့အာဇာကိုင်းစစ်မှာပေါ့နော်ဓမ္မဗျာအာဇာကိုင်းမရလည်းဘာမှမလုပ်နိုင်ဘူးနော်ဓမ္မဗျာဒါကြောင့်အာဇာကိုင်းစစ်မယ်ဟမ်ကုဒောတိကောပနီကုဒောတိကောပနီဓမ္မဘုဒ္ဓေကောပနေဘုဒ္ဓကုဒ္ဒရတိဒီတိဝါဒီကညီကောပနေတွေ့လားယေမှန်ပါဗျာမြတ်တွေ့ခြင်းတားကြည့်ရှင်းမလားယေမှန်ပါဗျာအဲကြောင့်ကောရဏောသောတံဝနေတ္တဗာကိကုကိုကောဒနေနာကောဒေနာသမနာကတောသမနာကတ္တရာနေပွင့်ပြသောကြောင့်ကောဇတိတိကောဒနောဟုကတုဒါရဏဝေဒနတ္တပြုပါလေဂျာမာလေလို့ပြောတာနော်မှန်ပါရှင်းမလားယေမှန်ပါဗျာကောဒေနသမနာကတုသောတာဝနာပတ်ပြန်ကောဒနုသောတာဝနိတဗာဘောကာကုဒတံယုပစ္စည်းယင်ပုဂ္ဂိုလ်ကောဇတိတိကောဒနောဟုကရုဒါရဏဝေဒနတ္တမြူဟောလာယေသမာယယုပစ္စည်းကတနမသက်လူသိစေတိယမလာယေသမာယကောဇနလက္ခဏာဖြင့်နော်ကောဒာတိကောဇနလက္ခဏာရှိတည်းဟုသိစေတိဘောဟောလာယေသမာဘောဒါဘောဘောနော်သမာယဘောပါမလာယေသမာယရာပြီးပြီနော်အမဟာကရဏလုံးပြီးရောပြီးရောပေါ့ဝိသီတာဝိနံတိဝိသီတာဝိနံတိဘုနဲ့ရေးပါနော်အမဟာဘုနဲ့ရေးပါလေနော်ဘယ်တော့မှာလဲဘယ်တော့မှာဟာဘယ်ထဲမှာတော့ဟမ်ဟာဒါဝနိတ္တဗာကိဗ္ဗရာဘုဗ္ဗိနေဖွေရာကတုဒါရဏဉာဏ်စေယမရေခဲ့ဘူးလားဝိသီတာဝိနံလေးဝိသီတာဝုဇယာနံဆိုပြီးတော့လေမရေခဲ့ဘူးလားရေခဲ့ပါလေဒီအဲ့ဒီမှာရေခဲ့တယ်နော်မရေခဲ့ဘူးလားရေခဲ့ပါလေရေခဲ့ပြီနော်ဝိသီဝိသီတာဝိနံဒီဝိသီတာဝိဇယာနံမန္တေနဝါဝိဇေနသမနာကတံအဲ့ဒီတော့ကတပြီတော့ဖြတ်ခဲ့တာမဟုတ်လားဝိသီတာဝိနံဒီဝိသီတာဝိဇယာနံမရေးခဲ့တာမဟုတ်လားမှန်ပါဗျာဒီလက်တိဖွင့်တာမရေးခဲ့ဘူးရေးလိုက်ဝိသီတာဝိနံဒီဝိသီတာဝိဇယာနံမဟာတေတာဝါဝိဇေနသမနာကတံအန္တသော49ပဲဝိသီတာဝိနံဒီဝိသီတာဝိဇယာနာမန္တေနဝဝိဇေနသမနာကတာနံအန္တသော49မဂ္ဂလာမမနာဟုတ်ပြီဝိသိတာဝိနံဒီဝိသိတာဝိနံမူဒီကဝိသိတာဝိဇယာနာအောင်ပြီးတော့အောင်ခြင်းရှိကုန်သောပုဂ္ဂလနာဟုတ်လားဝါတဏိကမန္တေနကြီးစွာသောဝိဇေနအောင်ခြင်းနှင့်တမနာကနတမနာကတာနာပြည့်စုံကုန်သောပုဂ္ဂလနာပုဂ္ဂိုလ်တို့အာပုဂ္ဂိုလ်တို့ဤစသည်သွားမှာနော်သွားပွားတယ်ဒါတော့အာဤလားလွန်လားဆိုတာတော့တော့ပါဠိလိုများကြီးမှသိတော့မှာနော်ပါဗျာကဲရေမကြီးဘူးဒါရေမကြီးဘူးမပြေးလားရေပါဗျာအေးမလာကလားပါဗျာအေးဘွာကဝိသီတာဝိဇယာနာကဝိသီတာဝိနံဆိုတဲ့တံဝနိတ္တကကိတ်ဖို့ကိုဘောဂိတမန်နဲ့ဖွင့်တဲ့တော့ကြောင့်ကတ္တကကြံခဲ့ပြီလေကြံပါဗျာအခုဒီနေ့ရကြည့်ဘာနဲ့ဖွင့်တာလဲတမနာကတ္တရာနဲ့ဖွင့်တာပါဗျာအဲကြောင့်ဝိသီတာဝိနံသောတံဝနိတ္တပါကိဗုဒ္ဓမန္တေနဝိဇေနသမနာကတာနံဟုသမနာကတာတရာနိပွေပြသောကြောင့်ဗာကြမယ်ကရုဒါရဏဉာဏ်ရှင်းမလားဟေ့ဓမ္မဗျာဒါပါပဲမှတ်ပြီနော်ဓမ္မဘယ်မရလို့ပါပဲ
တို့ပြီးဟိုတရနဲ့သွားတော့မှာပဲလေကဲလို့မေးပုပ်ကိုအများကြီးနော်မှန်ပါဗျာတို့အများကြီးပါဝင်ရလို့ပဲအောင်အောင်ပြီးတဲ့ပုပ်ကိုဒီပေါ်ဗျာနော်အတ္တိဒေတာတွင်သူတာဝီတာဝီရနော်ဝီစီနေသူတိဝီစီတာဝီဒန်ဒီရောလို့နော်ရောချေတာနော်မှန်ပါဗျာဒန်ဒီအဲ့ဒါဒီပါဒန်ဒီဒါရောချေတာဒန်ဒီနော်မဟုတ်လားယေမှန်ပါဗျာအဲ့လိုပြောတာဘိုးနဲ့မဟုတ်ပုဂ္ဂိုလ်များရလာလေဝိသိနေသူတိဝိသိတာဝီဝိသိတာဝိနောရှင်းမလားဟေ့တမန်ဒါဘုဟုနေရုံနော်တမန်တေတံဝိသိတာဝီနာလို့ကတုတဝဒနာတပြုလို့သိစေသည်ရှင်းမလားဟေ့တမန်ဝိသိဒါဝိနံသောတံဝိနေတဘကိပုဂ္ဂိုလ်မန္ဒီနာဝိသေနတမနာကတာနံဟုတမနာကတာတရာနေဘုရေပြသောကြောင့်ဝိသိနေသူတိဝိသိတာဝီဟုကတုသာရဏဝိနာတပြုပါတည်းရှင်ပါမေဒါပြောရတော့ပြီနော်မာယာမက္ကလာမာယာဘုနိယတိုင်းပဲနော်မာမာဘုနိယဝိသိတာဝိနာနေဝိသိတာဝိဇာနာတိုင်းသွားရလားမာယာမှတ်ပြီနော်ဒုသာဒေတာလူခံရလားမာယာရပြီဒီဒီပြောရပြီနော်မာယာဟုတ်ပြီနောက်သွားမယ်တဏ္ဍောတံပဇာနောတိတဏ္ဍောတံပဇာနောတိတဏ္ဍောတံပဇာနောတိညာနာတံပံနောတို့မလိုက်ရောညာနာတံပံနောဟုတ်ပြီမဟာနိဋ္ဌသုံးတုံညာလေးတို့မှာမာနိတာသုံးတုံညလေမာနိတာထက္ကရာပြောတာနော်မြမာရမာနိတာထက္ကရာ303မှာကြီးမလား304မှာကြီးအမားတော့တတော်တံပဇာနောဒီတတော်တံပဇာနောဒီကအမားတော့တံပဇာနောပဲပြောတော့တာနော်မြမာရညာနာတံပံတော့ညာနိပြည့်စုံဤတဲ့တံပဇာနောပေါ်တာနော်မြမာရဒါပဲရှင်းမလားဟေ့မြမာရညာနာတံပံတော့လို့တံပန်နာနဲ့ဖွင့်သွားတယ်ဗျာဒီမှာနုမှန်ပါဗျာအေးဒါကြောင့်တံပဇာနို့ဘာသာနာကြံဘာသာနာကြံရမတ်နုတံပဇာနို့တံဘုဘာညာရံဘာလို့ဒီလိုဟဲ့တံရှိတံရှိပါရှင်ရေတော်ညာရံသိရလေးသာပစ္စည်းဘာပေါ့တံပဇာနို့တံပဇာနို့ယောတန်ရှိစေပါရှင်ဒီတော်ညာရဲ့သူပစ္စည်းဟုတ်ကလားရေမှန်ပါဗျာအဲ့ဒါမှန်ပြီးပါရင်နော်မှန်ပါတန်ရှိပါရှင်ဒီညာတဲ့သူပစ္စည်းလို့ပြောကြတာမှန်ပါမကလားမှန်ပါဗျာအေးအဲ့ဒါပါပဲဒါကြောင့်ညာနာတံပံတော်တံပဇာနောဆိုတဲ့တံဝိတ္တဘကိပုဂ္ဂိုလ်ညာနာတံပံတော်လို့တံပန္နတရားနဲ့ဝင်ပြတော့ကြောင်းတံပဇာနာတိတိယတိကိုင်းနော်တံပဇာနာတိတိတံပဇာနောလို့ကတုတဝဇနတပြုပါလေကြာမာလေးတို့ပြတာပြောတာမင်းနော်ညာနာတံပဏ္ဍုသောတံဝနာပတ်ပြတံပဇာနုသောတံဝန္တဘပုဂ္ဂိုလ်ပုဂ္ဂာတံရှိပါစီစီတော့ညာတေသူပစီရေပုဂ္ဂိုလ်တံပဇာနာတိတိတံပဇာနောကတုဇာနာဝဇနတပြုပါလေဒီဝတိပြုခလကောဒီဝတိယတိဝလကောသူပစီယုတ်တိရတနာနာတတိယပြုခလကောသူစီတော့အာဘောရှိတိအဲ့လိုပြောတာနော်ပြောတာမလားယေအဲ့လိုပြောတာအကဲသွားလောဘတမင်ကြီးပုဂ္ဂိုလ်လောလုတ်ပြီတော့
လောဘသမိဂေဘောကလောလောဘိတောလောဘသမိဂေဘောကလောလောဘိတောနာမလောဘသမိဂေဘောကလောလောဘိတောနာမအဘိဓါတဒီကုသောဒါထတာလေးနေပါအဘိဓါတဒီကုသောလောဘသမင်ကြီးလောဘနဲ့ပြည့်စုံသောပုဂ္ဂိုလ်ပုဂ္ဂိုလ်သည်လောဘိတော်နာမှာလောဘိတာမီတွေ့လိုက်ရေမြတ်ပါဗျာအဲ့ဒါမှလောဘနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဒီလောဘိတာပဲတဲ့နော်မှန်ပါဗျာကဲအဲ့ဒါကြောင့်လောဘိတိတိမပါဘူးနော်လောဘိတော်ဟူသောသံဃာတိတပါကိဏပုဂ္ဂိုလ်လောဘသမင်ကြီးပုဂ္ဂိုလ်လို့ဘာနဲ့ပုံတော့ဟဲ့သမင်ကြီးသမင်ကြီးနာမည်ဝေသမင်ကြီးနဲ့ဖွင့်ရပြသောကြောင့်ဘာကြံမဲကတုသာရဏကြံရှင်းမလားရေမှန်ကဲနော်ရင်းတော့အဲ့တော့ဘာလို့ရမှာတော့ဘာကြကိုင်းစေလဲဘာကြကိုင်းစေလဲအကြက်စီလူဘောလူဘောဘူးဩလူဘောဘူးဝီမောဟေလူဘောလူဘောဘူးဝီမောဟေဒီဂိတိယံဒီဂိတိယံဒီဂိတိယံလူဘောလူဘာတတိဘူဘဝတရားဖြစ်မှုဝီမောဟေဆိုတွေ့ဝေခြင်းနိုင်ပြီးတွေ့ဝေတာတွေ့ဝေခြင်းနိုင်ပြီးလူဘောဘူဝီမောဟေတိဂိတိယံတိတိဝါဒီကံဖြစ်မှုဂိတိယံဆိုတာတတ်မှတ်တာမမောတာကြားလာရေကြားလာရေဒီဆိုတာတတ်မှတ်တာမင်္ဂလာဟေဒီဆိုတာမမောတာရပြီနော်အဲမတာအလွန်လိုခြင်းမမောခြင်းနိုင်ပြီးဂိတိဆိုတာမမောတာတတ်မှတ်တာမပြူလာဟေပါပါဗျာကဲအခုဘယ်တဲ့လို့ဒီဝါဒီကဘယ်တဲ့လို့ဂိတိဘောဟုတ်လားဟေမဂိတိမို့လားဟုတ်ပါတယ်ဗျာဒါကလားဂိတိနော်ပါပါဗျာအေးဒါနော်ဂိတိဒါကြောင့်ဘာကိုင်းတော့ဟေဒီဝါဒီတိုင်းမင်္ဂလာဟေအဲ့လိုမြောင်ကြီးရမှာနော်ကဲလူပါဒာနော်ဒီဝါဒီရာပစ္စည်းကတဟောတာပစ္စည်းယောလူပါဒဒေဝာဒီရာပစ္စည်းကတဟောတာပစ္စည်းယောပါရရလူပါဒဒေဝာဒီရာပစ္စည်းကတဟောတာပစ္စည်းရှင်းမလားဟေးဒီအဲ့လိုများကြီးရမကလားဟေးလောဘိတော်တတ်မှတ်တတ်တဲ့ပုဂ္ဂိုလ်ဒီလို့ပြရမှာညလာရေရှင်းမလားရေလောဘိတော်ဆိုတာတတ်မှတ်တဲ့ပုဂ္ဂိုလ်လိုချင်တဲ့ပုဂ္ဂိုလ်ပေါ့နော်ရှင်းမလားမှတ်ကြလားရေရှင်းမလားဗျာလောဘနဲ့ပြည့်စုံဆိုတဲ့ဒီပုဂ္ဂိုလ်ကလောဘကြီးတဲ့ပုဂ္ဂိုလ်ပဲညလာရှင်းမလားမှတ်ပြီလားရေရှင်းမလားဗျာနော်ထပ်သာနေပြန်ကြည့်လူပါလောဘိတော်ကလူပါတံဒီဝါဒီရာပစ္စည်းရာပစ္စည်းနဲ့ကြားလာရေမှန်ပါဗျာဒါတာကရတိဇာနဲ့လို့မှာမဟုတ်လားမှန်ပါဗျာဒါတာကရတိဇာဖြင့်နော်ရဖို့ရှိရဒါတော့ဘာနဲ့ကူတာပုပ္ပယောဘာပြုလူဘာဘာဖြစ်သွားကြလာရေမှန်ပါဗျာလူကြီးနဲ့ဘာကုန်းကိုဘာတရားတူလောဘဖြစ်နောကတပစ္စည်းနဲ့နော်မှန်ပါဗျာဣဒါလောဘိတာကိုဖြစ်သွားတယ်ဆင်းမလားရေမှန်ပါဗျာမက္ကလဟာမှန်ပါအေးဒါကြောင့်လောဘတိတိလောဘိတော်လို့ဆိုရတယ်ကြားလိုက်ပါဒီဝါဒီလောဘိတိလောဘတိတိလောဘိတော်လို့ဆိုလောဘိတော်ဟူသောတံဝိတ္တဘာကိဏပုဂ္ဂိုလ်လောဘတမင်ကြီးဟူတမင်ကြီးတရားနေမှုရတဲ့သောကြောင့်လောဘတိတိလောဘိတော်ဟူကတုဒဝဒနာတာပြုပါလေကြံပါလေရှင်းမလားရေလောဘသမင်ကြီးသောတံဝိတ္တဘာဖြင့်လောဘိတော်ဟူသောတံဝိတ္တဘာပုဂ္ဂာလူဘဒတာပစ္စည်းရေပုတ်ကိုလောဘတိတိလောဘိတောကတုဒါရဏဘောနတ္တပြုဒါပိစိကာတနနာတက်လို့သိစေသည်တိုင်းမလားဟိမှန်ပါဗျာမမေးလေးကြမကောင်းလိုက်ဘူးလားမကောင်းပါဘူးဗျာ
သားတို့ကြားလေးကောင်းနေနော်ကောင်းဆိုတာဒါတွေမြင်မလားဟုတ်လားမြင်ပါဘူးမြို့များမြို့ပြဒါမှမဟုတ်ဥဋ္ဌာဏကောတိဥဋ္ဌာဏကောတိဥဋ္ဌာဏဝီရိယတံပန်နောဩဌာနဂောတိဩဌာနဝိရိယတံပန်နောဩဌာနဂောတိဩဌာနဂောတိကဩဌာနဝိရိယတံပန်နောထကြွလုံးလဝိရိယနဲ့ပြည့်စုံဤဤပုဂ္ဂိုလ်နော်ပုဂ္ဂိုလ်ပါဗျာဒီထ340ဒါဟိုမာတိကဝါမှာဧသာသော340ဩဌာနဂောတိဩဌာနဝိရိယတံပန်နောရလားဟိဒါပါပဲဒီဩဌာဏဂုံသောတံဝိတဘဂိဏဘုဟုဩဌာဏဝိရိယတံပန်တို့လိုတံပန်နာတရနဲ့ဘုရင်ပြတော်ကြောင့်ဗာကြံမယ်ဘုရားနာကျယ်ဒါမှနော်တဲ့တော်ဩဌာဏဂောဓာတိစီလို့ဩဘောဘာသာဒယုပြေစီကလာတာကနော်ညီမသဗ္ဗတောကိုသဗ္ဗတောတရနဲ့လာဖို့ဗျာနော်ဟုတ်ကလားဟိဒါမှတ်တာကလာတာမကလာရင်ဘုရားထာတတ်နော်ဥဋ္ဌာတိနော်ထတာမကြလိုက်ဥဋ္ဌာတိလည်းရှိရပါကြလိုက်ဥဋ္ဌာတိဟာလိုက်နော်ဥဋ္ဌာတိပေါ့ဗျာနော်အေးဟာဟာလေးလာပါကွာဥဋ္ဌာတိဒီဥဋ္ဌာဏကောလို့ဆိုနော်ဥဋ္ဌာတိဒီဥဋ္ဌာဏကောမှတ်တာဥဋ္ဌာတိဒီဩဌာဏဂောလူကတိတဝဇ္ဇနာတပြုလူပြသည်ပြောတတ်ပါလားယေဓမ္မအဲ့ဒါမှတ်တယ်လာကြောင်းဩဌာဏဝိရိယတံပန်ဟုတ်တော်တံဝဏဘက်ဖြင့်ဩဌာဏဂောတော်တံဝိတဘာပုဂ္ဂဥပ္ပဘာသာတယူပစီလို့မှတ်နော်ဓမ္မပါဗျာယင်းပုဂ္ဂိုလ်ဩဌာတိတိဩဌာဏဂောကတုတဝဇ္ဇနာတပြုရလာရေဓမ္မယုပိစီကာတာနဲ့မှအဲတက်လို့သိစေသည်ကြလာရေဓမ္မရမလိုက်ကြလာရေဓမ္မရဒါမှတ်အခုအပေါင်းထားအပေါင်းယုနောက်ကကလူမှတ်တာအပေါင်းကဘောလာရေဓမ္မမှတ်ကြလားဓမ္မရဒါမှတ်ဒီနော်ဓမ္မရအဲ့လိုပဲလို့ပါဂျာနာရောက်ပြန်တော့ပြီကဲဒါရမလားဓမ္မရဒါပြီးသွားကဲသူကစသည်ပုပ်စုဖွံ့ပြမှုကတုတ္တတာကြံစရာလို့ပြောတာဟုတ်လားယေမာဗျာအဲ့တော့ပြအာတိဝန်ကြံမြူတာယေမာဗျာဟုတ်လားအာတိဝန်လို့မှတ်လိုက်အောင်ဒါညာဆိုလို့ပြောတာလေနော်ဘယ်သူပြောနေရတယ်ညာဆိုတော့ပြောတာညာဆိုတော့ပြောတာနော်ဒီလိုတော့နည်းနည်းထည့်တာကြားလားဒီလိုတော့နည်းနည်းပါတယ်ဆိုတော့ကြီးပုံစံนี่ဒီလိုတော့လည်းပါတယ်ဆိုတော့ကြီးကလည်းပါတယ်မကလာယေမာဗျာပြောလို့ယေတတော်ဒီတတော်တိဟုတ်ပြီကာယ ानु ပတနာတိတတိယုတ်တော့ကာယ ानु ပတနာတိတတိယုတ်တော့တတော်တိကာယ ानु ပတနာတိတတိယုတ်တော့ဘာနိထမာနိဒေသာထာနာပြောတာ303တတော်တိတတော်ဒီကကာယ ानु ပတနာတိတတိယုတ်တော့ကာယ ानु ပတနာအစရှိတော့တတိနဲ့ရှင်ဘောဗျာဟလာကဲမကလာရေကာယ ानु ပတနာအစရှိတော့တတိနဲ့ရှင်ဘာနဲ့ဖွင့်တော့ဟဲ့ဒုက္ခနဲ့ဖွင့်ပါလားဗျာတတော်ဒီတတိယုတ်တော့ဘာပဲကြားလာရေဟောတတိရကောက်ဖွင့်တာကြားလာပါဗျာတတိရကာယ ानु ပတနာစတဲ့တတိကိုယူကြားလာရေပါဗျာကြားပါတတောသောတံဝိတ္တဘာကေဘုကာ ानु ပတနာတိတတိယုတ်တော်ဟုယုတ်တတရာနှင့်ဝေပြသောကြောင့်အာဒီဝန်ရုတ်တဝေမနောသမဗျာကတုတဝေဒနာတပြုပါလေဂျာမာလေရှင်းမလားရှင်သမဗျာဒါတော့ပြောကြတရတိတိတတော်ပဲနော်သမဗျာဟောဒီကသိစရာမလိုပါဘူးကြားမလားရှင်ကာယ ानु ပတနာတိတတိယုတ်တော်သောတံဝနာဘဖြင့်တတောသောတံဝိတ္တဘာဘုကာတရတတပိစီဒါပြောပြရနော်သမရင်ဘုဂောတရတိတိတတောဟုကတုတဝဒနာတပြုယမနာယေယမနာဗျာတပိစီကတနဲ့၌တတိယကာယ ानु ပတနာဧစတဲ့တတိကိုယူလို့သိစီတိပေါ်လိုက်ပေါ့နော်ယမနာမကလာဟိယမနာဗျာပြောတာပဲကိုရောပြီပြီနော်ယမနာဗျာဒါမှပြောပြချင်တော့ဘူးနော်ဘောသွသွားတော့ပါယေတံပဇာနောပတိတတော်တိ
ตัมปะสานุตะไดปะไดตะโดดิตัมปะสานุปะไดตะโดดิตัมปะสานุปะไดตะโดดิตัมปะสานะปัญญายะเสวะตัมปะสานะปัญญายะเสวะตติยาสะยุคโดตัมปะสานะปัญญายะเสวะตติยาสะยุคโดทีฐะโตဒီကိုချောက်ဒါပါဠိကောပဲတမ္ပဇာနုပတိတောတိတမ္ပဇာနုပတိတောဟူဒီကတမ္ပဇာနပညာရစီဝကောင်းစွာအပြားဖြင့်တိတာသောပညာနှင့်၎င်းမတိတဲ့ပညာပေါ့ဗျာကြလာရင်တမ္ပဇာနသောကောင်းစွာတန်ကောင်းစွာပအပြားဖြင့်ဇာနာတိတာကောင်းစွာအပြားဖြင့်တိတာသောပညာနှင့်၎င်းတတိယဇတတိယနှင့်၎င်းယုံတော်ရှင်ကြီးရှင်းမလားရေတမ္ပဇာသံဗဇာနာပညာယယုတ်တော်တတိယယုတ်တော်ရှင်းမလားရှင်ပါဗျာသံဗဇာနောကိုကြည့်မယ်ဆိုရင်တော့သံဗဇာနာပညာယယုတ်တော်ပဋိသတော်နဲ့ကြည့်မယ်ဆိုရင်တော့တတိယယုတ်တော်တတိယယုတ်တော်စဖြုတ်တော်ကမကြည့်လိုက်ပါနဲ့နှုတ်ဘူးလို့မလို့သာတယ်မလားရှင်သံဗဇာနောကြည့်ပြောသံဗဇာနာပညာယယုတ်တော်ပဋိသတော်ကြည့်ပြောတတိယယုတ်တော်ရှင်းမလားတမန်ဒါကြောင့်တံပဇာနောပဋိသတောသောတံဝိတ္တဘပုဂ္ဂိုလ်တံပဇာနာပညာယတတိယယုတ်တော်တွေ့လားရေတမန်ပါဗျာဇိဝဇအရင်ကြည့်ကောင်းကြလားတမန်အဲ့လိုယုတ်တတရားနဲ့ဖွင့်ပြသောကြောင့်ဗာကြံကြမယ်ကာသနာကျံတံပဇာနာတတိတံပဇာနောခုနလိုပြောပြီးတာကြလားခုနလိုပြောနာမ်ပေါင်းပါပေါင်းညာပေါင်းယုဘောကွာတွေ့လားရေပဋိသတောကလည်းပဋိအပေါင်းตระอ่างด่ามุไรครับตะโดหลุเวปฏิเสธิตาหลุจ้าล่ะครับตะโดหลุเวอุษามักละหิครับตัมปะสานาดิติตัมปะสาโนปฏิตระดิติปฏิตะโดหลุโลดาบามะกะโดตัมปะสานาดิติตัมปะสาโนปฏิตระดิติปฏิตะโดโลกตะตะโลกปี้บิตะลาสิบิมอล่ะครับลอจิบาบิโดครับสิบิล่ะสิบาเอยะตุลาซันล่ะတော်လာတဲ့နေ့ရက်ဆိုနေ့ရက်ညရက်ဝေလာတဲ့နေ့ရက်အကတော်မလားတလားမကတော်နော်ကတော်မလားမကြီးတဲ့သိုးတွေကြည်ရောမလားသိုးကြည်နေပေါ့ဒါဟုတ်လားတော့ပေါ့အရရဟုတ်လားတံပဇာနာတိတံပဇာနောခတ်မှပြောတော့မှာကြလားတွတ်တွတ်လောက်တာမြန်းလာပြီရဲ့မြန်းလာပြီရမကြီးတဲ့တွတ်တွတ်လောက်နံပါဇာနာတိနံပါဇာနာပဋိတရတိတိပဋိတရတိရပြီနော်နောက်တော့တတိယယုတ်တတတတော်ဖွင့်ဖို့ဘုန်းကြီးတွေပေါ့နော်အမျိုးဖွင့်သွားတာမဟုတ်လားအမျိုးမျိုးထက္ကရာတွေဖွင့်သွားတာတွေ့လားတိအောင်လို့ရတယ်ဆိုတာမြင်မှပေါ့ဒီလိုဘာတည်ညပါဇာလန်းဆုံးနော်အဆုံးစီနဲ့ပေတော့ယူတာဟုတ်ကဲ့လားတတိယယုတ်တတတတော်ကျွေးတော့သားတာမကြီးနဲ့မကြွေးမှလာမစားနဲ့မင်းတို့မနဲ့ပြန်မလာနဲ့အတုံးနိုင်ရှိတော့ရှိတော့ယူလည်းမကြွေးတော့ညောက်ကလားဒီနေ့ပြီးပြီတကွာပြီးသွားရဲ့မြဝေးပြီနော်ပြီးပြီလာခဲ့တော့မင်းတို့မနဲ့ပြန်မလာခဲ့တော့မင်းတို့ရှုပ်ဟုတ်ကလားတမန်ပါဗျာတတိယယုတ်တတတတော်တံပဇင်ညေနယုတ်တတတံပဇာနောဒီထသုံးနှစ်နှစ်သုံးညဒီထသုံးနှစ်နှစ်သုံးညတတိယတတိနှင့်ယုတ်တတာရှင်သည်ဖြစ်ကြောင့်တတော်နော်တတမိဩတတိတတိနှင့်ရှင်သူဆိုတော့ဘာလို့တတိနှင့်ပြည့်စုံတဲ့ပုဂ္ဂိုလ်ကိုကြားလာရင်တမ္ပဇင်ညေနကောင်းစွာအပြားဖြင့်တိတာသောပညာနှင့်မတိတဲ့ပညာနှင့်တမ္ပဇင်ညေနပညာနှင့်ယုတ်တတာရှင်သည်ဖြစ်ကြောင့်တမ္ပဇာနောတမ္ပဇာနာမိတွေ့လာရင်တမ္ပဇာပုဂ္ဂိုလ်တွေကောတယ်ဒါကြောင့်တတော်ဘုဒ္ဓတော်ဝိတ္တဘာကိဏမဟုတ်ဘူးတတိယယုတ်တတာလို့ယုတ်တတာနဲ့ဝိညာတော်ကြောင့်ကတုသနာဝန္ဒနာတုတရတိတတော်လို့ကတုသဝန္ဒနာတပြုဟောတယ်မလားတမန်တမ္ပဇာနောဣတိမပါတော့တမ္ပဇာနောသောတံဝိတ္တဘာကိဏမဟုတ်ဘူးတမ္ပဇင်ညနာယုတ်တတာလို့ယုတ်တတာနဲ့ဝိညာတော်ကြောင့်တမ္ပဇာနာဒီတမ္ပဇာနောလို့ကတုသဝန္ဒနာတပြုအလူလူပဲကြလားကဲပြီးစီကွာပြီးမတော့လားရေဖွန်ဤဒီအမျိုးဖွန်သွားတာနော်ဒီအာဒီဝံအရာဘာလို့ယုတ်တာရနော်ယုတ်တာယုတ်တာတခုပြလာပဲနော်တမန်ဆိုလို့ယုတ်တာကဒါကိုလည်းရှားမြောက်ရှားတော့ရှားတော့ရှားကဲပြီးမတော့လားဟေ့ဟေ့ပြီးသွားပြီလို့မှန်ပြီးသွားဒီတော့နှစ်နှစ်သုံးညနော်တမန်ပါဗျာကဲပြီးသွားပြီကွာဒါနာမဘယ်လောက်လို့ဟေ့
သတ္တုဟေးဟမ်သတ္တုမှာသတ္တုညံပါဗျာသတ္တုညံပါဗျာဟေးသတ္တုညံလားဟုတ်ပါပြပါပြီကဲတခါကြီးကွာဇလေးလားဖတ်ဇလေးညံကတောင်းနေတာတောင်းနေတာပါဆေဘာဘာကလာရေးဟုတ်ပြီဆလေးနီရသွားမဟဲ့ဆလေးနီရံသွားကြစို့ဆလေးနီရံမနီတာဘာဖြစ်တဲ့ကိဖို့ကိုတဲ့အတ္တတိနဲ့ဖွင့်ပြရင်တဲ့ကတုသာသနာဝေဒနာတာပြုပါတဲ့ဟုတ်လားယေမှန်ပါဗျာဒါနိယံတော့မခက်ဘူးနော်မှန်ဟုတ်ပြီပန်းဒီရူဘီကိုဗနာရေးလိုက်မှမသိဘူးကွာဒီပုံသားလာနော်အင်ကုတ်ထိုးတော့ဘာတော့ဘောလာကျန်းကျုံးမရေးလိုက်တော့ကြလားမှန်ပါဗျာဒါကမှရှာအောင်မကွာတာရူပန်ဒီရူဘီရူပန်ဒီရူဘီလို့မှတ်လာနော်မှန်ပါဗျာကိုကျန်းကျုံးကိုမရေးလိုက်တဲ့ပြန်တရားအလိုက်လိုက်မှန်ပါဗျာဟုတ်ဒါဒီလိုရှားထားတာနော်ဒီကဟိုဘာလို့မရစရောကြီးဆောင်ဖို့ပုံနာတော့မဟုတ်ဘူးကြာလားဒါဒီလိုရှားထားတဲ့ပုံနာဒီလိုဟိုဘာလို့ကြမ်းညွန့်မရေးလိုက်တာကြည့်မေးအရာကဘယ်နားမှတ်လိုက်မှမသိဘူးကြည့်အဲနော်လက်ပြမှာညွှန်းဦးမယ်တော့ပြောလို့ရူပန်ဒီရူဘီရှင်းမလားဟေ့မှန်ပါဗျာဒီမှတ်တာကွာရူပန်ဒီရူပောင်ဒီကရူဘီဖောက်ပြန်ခြင်းရှိမကလာရေမကလာသမားများဟုတ်ပြီဘာဥဒောတံမဏိတဘာကိဘုကိုရူဘီလို့အတ္တတိနဲ့ဖွင့်ပြသောကြောင့်ဘာကြမ်းလဲကတုကနာခြင်းရူဘီညာတော့မှကြလာရဲ့ကဲတော့ရူဘီရောဟဲ့ရူပါဘောဣတိပိဟုတ်လားဟဲ့ဓမ္မအန္တဘုတ်လေဓမ္မဘောလေရပြီနော်ဓမ္မအန္တဘုတ်လေကြားကြရူပံအတ္တအတ္တိရူဘီလို့ဆိုတာကြလာရဲ့အတ္တထိုယုတ်အားရူပံဘောင်းပြန်ခြင်းဒီအတ္တိဟိတသမတို့ဘောင်းပြန်ဘောင်းပြန်ခြင်းရှိသည့်ဖြစ်ကြောင်းရူပီရူပီရှင်းမလားယေပါဗျာရူပဘုနောအတ္တိဣတိစီဒန္တာတိတော့ဧကာယေအဲဒါလိုရူပံဟုသောတံဝိဒဘာကိဏ္ဏပုဂ္ဂိုလ်ဒီလိုအတ္တရိနမဘုံလာရေဘုလိုပါကြံမယ်ကတုကနာကျံရှင်းမလားဟေ့ဒီအဲ့လိုပြောတာကဲအဲ့လိုတော့ကဲရူပံငါကဲဘာဓာတ်လို့ညရူပရူပကဲရူပံကဲလုတ်တန်း
မယ်ရန်ဒီနာရန်တော့မြေကြီးတဲ့ရန်ဒီနာရန်တော့ပြန်တော့ဒီအထောကြားလိုက်အဲ့တော့ဒါလေးတွေကလွယ်မရောင်းနဲ့ခန်းလိုက်လွယ်မရောင်းနဲ့လွယ်မရောင်းနဲ့ခဲတိမ်မရောင်းနဲ့မြေကြီးတော့ကိုကြားလာမယ်လိုချမ်းယူပါမှာကြားလိုက်ဟုတ်ကဲ့ဒီလွယ်မရောင်းနဲ့ခပ်ပါစုံမိုင်းဘာတို့လွယ်မရောင်းနဲ့ခဲတိမ်မရောင်းနဲ့ရန်နဲ့မရတာလွယ်မရောက်နဲ့လဲခက်မယ်ဒီမရောက်နဲ့လဲနတ်မယ်မယ်ကြောက်ဘူးလားကြောက်ဘူးကြောက်မကြောက်ဘူးရေဘယ်လိုမေးကြီးရဲ့မေတ္တာဘလဲပန်းများยายาเวล้วยไม่ยอมเนี่ยแหละขะแม่โหดมั้ยล่ะดิมาเรียนได้ไม่ยอมเนี่ยแหละนะแม่สาดิบ่เลยถ้าบ่တော့เมียๆดีจริงแหละถั่วลาแล้วเนี่ยมานูราราๆๆทําไมจี้บ่เลยแกลัวดาก็รูปตาร ูปตาแลရှိတယ်ရူပတာလဲရှိတယ်ရှိတယ်ဗျာနော်မှန်ပါဗျာဟွန်းရူပောဒီရုပ်ပနေဒါတရားတော်ကတိကာကြောင့်ကိုလဲရမှာကြလားယရုပ်ပတိတိရူပဆိုရတယ်လေဟုတ်လားယအေးအဲ့ဒီဟာကိုကိုလဲရူပတာပဲကိုပဲကရတာဘုနော်မှန်ပါဗျာရူပဆိုဥကိုဥတီကလောက်ပါမှာနော်ဟုတ်ကဲ့လားဟိဒီလိုကဟိုရူရှိညာလေတမပါဗျာဟုတ်ကဲ့လားဟိတမအေးရူဘောဒီရူဘောဒီရုပ်မနေလို့မှာခဲ့ရေနော်ရူဘောရူပါရဒီဒီဝါဒီကနေရုပ်မနေဖောက်ပြန်ခြင်းနာဖြီးရှင်းမလားဟိအဲ့ဒါဖောက်ပြန်ဓာတ်တော့ကြောင်းရုပ်ဆိုရင်တော့ဒါရူပါတက်ပဲကြလားဟိတမပါဗျာမှတ်ခဲ့နော်တမအေးအပစီပေါ့ဗျာတို့ဟေးအာမေဇီကဘာကိုင်းတော့ဟေးဒီဝါရီကဒီဝါရီကမာသူကြလာရေဒီဒါကြောင့်ဖောက်ပြန်တတ်သောကြောင့်ရုပ်ဟောလာရေဆိုရင်တော့ဒါရူပတာဒီဝါရီကမာကြလာရေတမပါဗျာရုပ်ပတိတိရူပံနာမကျရုပ်ပတိတိရူပံရုပ်ပတိတိရူပံတို့လောကြလာရေပြောတာမလားတမပါဗျာဒီတော့ပေါ့ဗျနော်ဒါကြောင့်ရူပံဟုသောသံဝတိတဘာဂိဘုကိုရူပီဟုအတ္တတိနှင့်ဖွင့်ရပြသောကြောင့်ရှင်းမလားဟိရုပ်ပတိတိရူပံဟုကတုတဝဇဏတပြုပါလေကြာပါလေပြောတာမလားဟိရူပီဟုသောသံဝန္ဒနာပတ်ဖြင့်ရူပံဟုသောသံဝတိတဘာပုဂ္ဂရူပဒအပိစီလို့ပြောရတယ်ကြားလားဟိမှန်ပါဗျာရင်ပုဂ္ဂိုလ်ရုပ်ပတိတိရူပံဟုကတုတဝဇဏတပြုအပစီကာတနဲ့၌တန်လို့သိစေသည်မှတ်လိုက်တော့နော်ပါဗျာမကလာဟိဒီအဲ့ဒါရူပတအဲ့ဒါဖောက်ပြန်ခြင်းနဲ့ဟောတာပေါ့နော်ဖောက်ပြန်တတ်တဲ့သဘောပါပဲနော်ရူပတကောင်းမကောင်းလို့ပြောအောင်ပါဘောကြလားဟိဟုတ်လားရူပတရူပတကယ်ကောင်းကောင်းစဉ်းစားကြည့်ရမယ်ရူဘစုရူဘစုရူဘစုရူပကရဏေရူဘစုရူပကရဏေရူပောစုရူပကရဏေရူပောစုရူပကရဏေနိသရူပတဩဋ္ဌိယံနိသရူပတဩဋ္ဌိယံနိသရူပတဩဋ္ဌိယံဟုတ်ပြီနော်မကလာယိမကလာယိရူပတာဒီစုစုရာဒီကိုင်းဒီကြားလိုက်မကလာပါမရရူပကရဏေရူပသွားနော်ယုတ်အစင်းပေါ့နော်ကရဏပြုလာကြားလိုက်
ရူပကရဏေနောရုပ်ပုံဆင်းတူပြုခြင်းနာရုပ်ပုံဆင်းတူပြုခြင်းနာဝါပြဒီကိုပြုခြင်းနာပြတော့ကြလာရေရုပ်ပုံဆင်းတူပြုခြင်းနာဝါပြဒီကိုပြုခြင်းနာဖြစ်မကလာရေဒါပြနိနိရှိရှိနိရှိရှိမူတဲ့တရူပတတရုတ်တကောင်မူတဲ့တရုတ်တကောင်မူတရုတ်တကောင်မူဩဒိယံပြောဆိုခြင်းတိုင်းဖြစ်၏ရှင်းမလားယေကဲနော်ဒီတို့ရူပံဆိုရက်ပုံတည်းရှိတယ်မဟုတ်လားဗျာရူပံအဆင့်ဆိုတာလေအဲ့ဒီရူပံတို့မှာသူကနော်နော်ရာစုရာဒီကိုင်းလေဘာကိုင်းညိုရေစုရာဒီကိုင်းနော်ရူပယတိဆိုတာလေတမရူပေတိရူပယတိဆိုတာလေတမရူပေတိရူပယတိကြလာရေတမရအဲ့တော့မှာပကာတိသုံးမှာကြလာရေတမရရူပေတိရူပယတိပကာတိတိဘောဗျာထင်ရှားပြတိုင်းမို့လားတမရအဲ့လိုပြောတာနော်တမရဣဒသမတို့ကြောင့်ရူပံရူပမိအစင်းလို့လေတမရဒီသဘောပေါက်မလားရေတမရအဲ့ဒီအလိုဆိုရင်တော့ဒါဘာဓာတ်ဒီလိုရူပဓာတ်သဘောပေါက်လားရေဘာဘောပြန်ညာရုပ်ပါဗျာကြားလာရေဒီတန်းကြောင့်ရူပတာကကောင်းပါကြားလာရေခုကိုဥဒီကဥဒီတာပြကြဗျာနော်ဓမ္မဗျာဒါမှတ်လိုက်တော့နော်ဒီဒါဒီနေ့ကဟိုရူပတာကကောင်းတာပါကြားလာရေဓမ္မအဲ့ဒါမှတ်တာပြီးပြီနော်အဲ့ဒါကောင်းတော့မှကြားပါကဲကဲနောက်ဘုရားသားကြောင့်လို့ဟေ့ဟေးဒီကစပန်ညသရောကြီးကဘယ်နှလို့လို့ဟေ့ညသရောကြီးကဝိကာတော်ရဲ့သတော်ရောနှစ်ပုံစံနော်ကဲညသရောကြီးကနှစ်ပုံစံတော့กว่าဘယ်လိုဝိကာတော်ဒီဝိကာတော်ဟင်ဒါညသရောကြီးပုံစံဝိကာတော်ဒီဝိကာတော်ဝိကာတော်ဒီဝိကာတဝါဟေးမလကရာယေဓမ္မဝိကာတော်ဒီဝိကာတဝါတဲ့ကဲဝိကာတော်ဝိကာတော်ဒီဝိကာတော်ဒီကဝိကာတဝါမြန်မာကြီးရှိပါပဲကြားလာရင်ပင်ပန်းကြီးရှိပင်ပန်းကြီးရှိသူတွေဒါလည်းဝိကာတော့ကနော်ပင်ပန်းကြီးရှိတဲ့ပုဂ္ဂိုလ်ပဲကြဝိကာတဝါဆိုတဲ့ပုဂ္ဂိုလ်ဝိကာတဝါလို့ဘာနဲ့ပွန်းတော့ဟေ့အတ္တဒီနဲ့ဝင်အတ္တဒီနဲ့ပွန်းတယ်ကြလားဟေ့ဘာဝိကာတဘို့နောက်ကဝန္တုပစ္စည်းပြောပါပစ္စည်းတော့ဟေ့ဝိကာတဘဝန္တုပစ္စည်းမကလားဟေ့ဒါကြောင့်ဝိကာတော်ဆိုတဲ့တောင်ဝိတဘကိဋ္ဌာမို့ဝိကာတဝါလို့အတ္တတိပုံနဲ့ဖွင့်ရကြတာတဲ့ကြားလားဟိမဝိကာတော်အတ္တအဋ္ဌိတိဝိကာတဝါဆိုလိုက်ဝိကာတော်အတ္တအဋ္ဌိတိဝိကာတဝါဝိကာတဘဝန္တုပစ္စည်းနော်ဆိုလိုက်ဝိကာတော်ဝိကာတော်အတ္တအဋ္ဌိတိဝိကာတဝါဘေဒထအနှစ်လေးနေမှာလားဘေဒဟုတ်တယ်လားဘေဒာထအနည်းလေးနဲ့မကလာရေဝိကာတာပုံလေဆိုလိုက်ဝိကာတော်အတ္တအဋ္ဌိတိဝိကာတော်အတ္တအဋ္ဌိတိဝိကာတော်ဝံရှင်းမလားရေအဲ့ဒါလို့ဘာနဲ့ဖွင့်သွားတော့ရေအတ္တရေနဲ့ဝင်ဒါကြောင့်ဝိကာတော်ဘာကြံမဲတက္ကသနာပြန်ရှင်းမလားရေနတ်ပြန်မကြံမဲအာချာကိုင်းစီဦးမှာကြလာရေမှန်ပါဗျာအာချာကိုင်းစီဦးမှာပြန်မပြီးဘူးပြန်ထိုးပြီးဆိုရံပတ်တံရံပတ်တံဘုရားဘေဒိတတာကာလိနာသမာဓိတော်ဘုရားဒါရကေတိပောရနာတော်ဘာသာရကေတံမိနာတော်ဝါသနာဘုရားနော်ရောရောကြည့်လို့နော်ဘာဘောကံတော့ရောမနေ့မှတွေ့မယ်တကားလို့မနေ့မှအိုးကိုကျောင်းလေးဝင်ကြီးခိုင်းပါဦးဟဲ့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 နောက်တော့ဒီ
်ကျွန်တော်ဝင်ဖို့ကမ်း